ဖယားတခင်ကဘယ်အရက်ကိုသူ့ရဲ့ယုံကြည်သူသူ့ရဲ့သားသမီးတွေကိုတွားစေချင်တာလဲကျွန်တော်အဲ့ဒါတီးဖို့လိုတယ်ကိုတွားမဲ့လမ်းကြောင်းကိုတီးဖို့လိုတယ်ဟာလေလုယာအာမင်ပြောရအောင်ငါတွားတဲ့လမ်းကတီးဖို့လိုတယ်အဲ့ဒီရှင်ဘုရင်ကသူ့ရဲ့တိုးတွေကိုခေါ်တွားမဲ့နေရာတာမန်နေရာမဟုတ်မြင့်တော်တောင်တယ်တင်းကိုထားတဲ့နေရာဟုတ်မြေကြီးရမှာမဟုတ်မြင့်တော်တောင်အမြင့်ဆုံးအရာမှာဖယားတခင်အဲ့ဒီတောင်မှာထားမှာအဲ့ဒီမှာစားမဲ့စကြကြီးကလည်းမလုံမလောက်မဟုတ်ဘူးကျွဲဝါစာစားရမယ်နော်အိုးဟာလေလုယာဒါကြောင့်ကျွန်တော်ခဏပြောတယ်တင်းရဲ့ဘောင်းမီတွေမကြခင်ချိန်ရတော့တင်းအင်ဂျီတွေမကြခင်ချိန်ရတော့မယ်ဆိုဖယားတခင်ငါ့ကိုကောင်းချီးဘလောက်ပေးလဲဆိုငါရဲ့ body ကိုပဲ show လိုက်ဟာလေလုယာသင်တို့ပြောလို့ရတယ်ဟာလေလုယာအဲ့မဲ့ချိဒါကြောင့်မလို့ဖယားတခင်ကသူ့ရဲ့တိုးတွေကိုထားတဲ့နေရာဘဲမှာလေမြင့်တော်အရက်မှာမြင့်တော်တောင်မှာထားပြီးတော့မှအကောင်းဆုံးတော့ဘာအစားတောက်လဲကျွေဝဆိုတာဖယားတခင်ကစားတောက်ခွင့်ပေးမဲ့နေ့ရက်ကာလဖယားတခင်ရောက်စေမယ်ကျွေဝတဲ့အစားတောက်ဆိုတာဘယ်လိုမျိုးအစားတောက်လဲဤကောင်မောင်မတော်တံပိုးကြီးတဲ့အစားတောက်တွေကဘာပေါ်မှာအကောင်းဆုံးတော့အစားတောက်တွေသင်တို့စားရတော့မယ်အဲ့ဒါကျွဲဝတဲ့အစားတောက်ပြတယ်ဟာလေလုယာအာမင်ငါတို့ဘဝမှာဖြစ်တယ်လို့စားခဲ့ရတယ်ကြာခဲ့ပြီဒါပေမဲ့ဖယားတခင်ကမကြခင်မှာသင်တို့မိသားစုရဲ့သမင်းဝိုင်းကိုဖယားတခင်ချိန်မလိုက်တော့မကြခင်မှာသင်စားနေတဲ့သမင်းဝိုင်းကိုဖယားတခင်ချိန်လိုက်တော့မယ်မကြခင်မှာသင်စားတဲ့သမင်းဝိုင်းဟာကျွဲဝတဲ့သမင်းဝိုင်းဖြစ်လာတော့မယ်ကျွဲဝတဲ့အစားတောက်တွေကိုသင်စားတောက်ခွင့်ရတော့မယ်အဲ့တော့ဘာကြောင့်မဟုတ်ပသိရင်ကြောင့်ဟာလေလုယာမကြခင်မှာသင်ရှင်ဘုရင်အစားတောက်တွေကိုစားတောက်ခွင့်ရမယ်ကာလရောက်လာမယ်ဘုရားတခင်ကငိမ့်သက်ခြင်းနဲ့ဆိုင်တဲ့ပသိရင်ကိုငါဖွဲ့မယ်တဲ့ဆိုအဲ့ဒီပသိရင်ကိုဖွဲ့တဲ့အခါမှာသင်တို့ရဲ့အသက်တာထဲမှာကိုက်စားတဲ့အရာတွေသင်တို့ကိုရံဖက်ပြုတဲ့အဲ့ဒီရံသူတွေကိုငါမောင်းထုတ်တော့မယ်အပိပိုင်ငါမောင်းထုတ်တော့မယ်အပိပိုင်ငါမောင်းထုတ်တော့မယ်ပါလေကျွန်တော်အသက်တာထဲမှာကြိုက်စားတာဟာလေလုယာကျွန်တော်ရဲ့ကောင်းချီးမင်္ဂလာကိုကြိုက်စားတဲ့အကောင်တွေကျွန်တော်ရဲ့အောင်မြင်ခြင်းကိုကြိုက်စားထားတဲ့အရာတွေကျွန်တော်ကိုဖယားတခင်ပို့မဲ့နေရာကိုမရောက်ဘဲနဲ့အချိန်ဆွဲထားတဲ့အရာတွေဖယားတခင်ကအဲ့ဒီအရာတွေကြိုက်စားတတ်တဲ့အရာတွေမန္တမြောက်ကိုဖယားတခင်ကတင်းရဲ့မိသားစုထဲကတင်းရဲ့သက်တာတွေကဖယားတခင်မောင်းထုတ်တော့မယ်မောင်းထုတ်တော့မယ်ဟာလေလုယာဖီးမဖယားတခင်တင့်ကိုနေရာချတဲ့နေရာတာမန်နေရာမဟုတ်ဘူးတာမန်နေရာမဟုတ်ဘူးဘာနေရာလဲကောင်းချီးမိုးရွာသွန်းတဲ့နေရာအာရရတာမန်မိုးမရွာဘူးကောင်းချီးမိုးရွာတာ The blessed rain ကောင်းချီးမိုးအာရဟူးအဲ့ဒီကောင်းချီးမိုးရွာတဲ့မြေမှာတင်နေကြည့်တဲ့အခါမှာတင်ဘလောက်ကောင်းချီးခံစားမလဲဟာတင်မြေတဲ့နေရာတန်ဖိုးရှိတင်လောက်တဲ့စီးပွားရေးဟာတန်ဖိုးရှိတင်စိုက်ပြောမဲ့လေယာဟာတန်ဖိုးအရင်ရှိတယ်ဘာကြောင့်လဲအဲဒီနေရာမှာအဲဒီနေရာမှာမလေးရှားမိုးရွာတာမဟုတ်မြန်မာပြည်ရဲ့မိုးရွာတာမဟုတ်ဖယားတခင်ရဲ့ကောင်းချီးမိုးရွာတာအိုင်ယာယာတင်နေတဲ့နေရာအရင်တန်ဖိုးရှိတင်ရှိတဲ့နေရာကကောင်းချီးရှိတဲ့နေရာဒါကြောင့်ဖယားတခင်ကငါတို့ကခြေလဲလဲနာမဖယားကောင်းချီးပေးအလကားမအဲ့ဒီနေရာတစ်ခုလုံးကဖယားကောင်းချီးပေးထားတဲ့နေရာဟာလေလုယာအိုးဘလောက်ပျော်စရာကောင်းတဲ့နေရာကြီးလဲကောင်းချီးမိုးတွေရွာသွန်းနေတဲ့နေရာတဲ့အာယာအိုးဟာလေလုယာဒီနေ့အသင်းတော်ဖယားတခင်ခေါ်ဆောင်သွားမယ့်နေပယ်ကြီးကအဲ့နေပယ်ဖြစ်တယ်သူ့ရဲ့တိုးတွေကိုဖယားတခင်ထားထားတဲ့နေရာကကောင်းချီးမိုးတွေရွာသွန်းမယ့်အဲ့ဒီနေရာမှာHallelujah. တခြားနေရာမဟုတ်ဘူးညီကောင်မောင်တို့တို့တခြားနေရာမဟုတ်ဘူး Hallelujah. Amen. ဖယားတကယ်ကဒီတစ်ခေါက်ကျွန်တော်ရဲ့တဘိုးကျွန်တော်တန်းနေတဲ့တဘိုးချိုးတွေအကုန်လုံးဖယားတခင်ဖျက်တောက်တော့မယ်။ဖယားတခင်အခုကျွန်တော်သွားမယ့်ကာလမှာတင်းတဲ့တဘိုးတွေပြန်ထမ်းစရာမလိုတော့တင်းဘိုးဘေးတွေထမ်းခဲ့တဲ့တဘိုးတွေတင်းပြန်ထမ်းစရာမလိုတင်ဘိုးဘေးတွေကဆင်းရဲတဲ့တင်ကလည်းဆင်းရဲစရာမလိုတော့တင်ဘိုးဘေးတွေကအနာရောဂါ
ဖျားရခင်ရှေ့ဆရာမလို့တော့တင်ဘိုးဘေးတွေကအကျွေးများတဲ့တင်အကျွေးထူးဆရာမလို့တင်ဘိုးဘေးတွေကရှုံးနေတဲ့တင်ရှုံးနေဆရာမလို့တော့ဘာဖြစ်လို့လဲဆိုဘိုးဘေးတွေနဲ့ရှုံးနေခဲ့တဲ့အဲ့ဒီဖျားနဲ့မဆိုင်တဲ့အဲ့ဒီတဘိုးကျိုးဆင်းရဲခြင်းတွေအားလုံးဖျားရခင်ဖြတ်တောက်တော့မှာအိုးမာရှာတာဘာဖျားရခင်ဖြတ်တောက်တော့မယ်အဲ့ဒီတဘိုးကဆင်းရဲခြင်းတဘိုးဖြစ်တယ် Israel မျိုးတွေကအီဂျစ်ပြည်မှာဆင်းရဲစွာကြုံခံရတဲ့အဲ့ဒီတဘိုးဖျားရခင်ဖြတ်တောက်တော့မှာကျွန်တော်အခုသွားမယ့်နေရာမှာအဲ့ဒီတဘိုးထမ်းစရာအခွင့်လုံးဝမရှိဘူးဖျားရခင်ကအခုသွားမယ့်လမ်းကြောင်းထဲမှာတင်းကိုဆင်းရဲခြင်းတဘိုးထမ်းပြီးမသွားစေချင်ဘူးအနာရောဂါတဘိုးထမ်းပြီးမသွားစေချင်ဘူးရန်သူတင်းတဲ့တဘိုးထမ်းပြီးသွားစရာမလိုဘူးဖျားရခင်အဲ့ဒီအရာကိုဖြတ်တောက်မယ်